Yoginya Tadanta Riya Bogo Yubiro Yaroko Naka Mandajaya. Tabiango Gomono Unaga Dishin Holiday Holido Bago Tise Chinale Conclusion Shalay Bago Tise Chinale Lo Conclusion Shalay Hori let him mambe Pinya Shidalo Hori let him mambe Parama Shidi Hori Kanago Yidi Belayin Pinya Pidalo Hori Kanago Yidi Belayin Parama Pidali Amin Namyo Pichavo Lo Ade Era Lego Diga Tembeke Hori Kanago Yigo Luyao Jamima Shile Bandulo Yumala Yai Lokama Edido Biorabo Tabe the gay Shini Daga Bari Shini the Lay Kongane Shivyati Nara Tunga Jinari Shide Mara Biora Leda Boda Shide Kongane Shivyati Benakangai Maya Mama Maya Bu Maji Layin Lim Malayan Bo Lagalena Boji Jan Jim Jan Shoda Vishi The gay led with Sandada Era with Dewey, Leji Madwebu, who gone with Shita Madwebu. However, Diarego Veshi let Bandulo Biore, Darego Ye Milo Biore. A mean Namio, Mienta Bo Adwe Tarago Gunaga, then Bele. Tarinama, a mean Namio Dilo Shibala, Lo Di Yavi. Is only Oh, Garoya Canadema, Dilo Shini Jarago, Dilo Mian, Dilo Piede, Dilo Mian, Dilo Piede Lo, a Mingale Di Yavi. Tavian Gomo, the Yashuria Kamado, the Payashinga. She let Baudu Zora, a Mingo, the Yamashubane. Ye Mile Zora, a Mingo, the Yashuba. Tavian Gomogadi, she let Baudu Zora. Di Kana Dema, Ye Mile Zore, a Mingo, Min Biro, the Ashua me. The Giro Yogiro Mane, Molen Garega, Yaku, the Yazakan, Wende tea. The gate Twadaga, Leve Edilo, Batra Wilo Biore, Naratuna Jinare Twade, Mara Biora, Leda Bodare Twade, Yede Twade, Lady Twade, Pura Edare Twade. The Kama Mouni Lematwabu, Mapu Lematwabu, Lule Matwabu, Yaujale Matwabu, Shele Baulu, the Kuma Matwabu. Palo Matwadaro, Mashilo Bopaya, out there, Mashilo Matwada, Mashida, the Kuma Matwabu. Tamabu Yogiro Senzaji, Mane Bangadega, Gushin, he. Twadaga, let Twadala, Napuda Eda, Naratula Jina, Twadala. Lu Twadala, Naratula Jina, Buddha Eda, Twadala, Dunkanda, Twadala, Lo Senzaji. The Yazora Bua, Ego, Dwijira, way. Yangale, one of Dwijina. Takurego, I will say, Vido, maybe lonely, Adam, Hopu. Canada Badelo, Yan, one out, Hilo Dwinny, Yellow point,
Kemalan Kwe, Shitawa Sense, Nyantima, Daliga, Dilova, Punbago, Diga, Barana. May Viradania Lego, Yogi Yoda, Save Yoda, Eradiga, they have a home view, we got the name home view. Tavi Hobby, a Guga. Paramadishin Bio like day, Kanda Loli, Minda, Audi, Timambe, Miji, Miji, Sore, Talibale, Bari, Sora, Pialaki. Tavi a good of the Yashu me, Soro, Ailo, Shile, Bangu, Sore, Amingo, the Yamashu. Ye Mile, Sore, Amingo, the Yashu me. Ye Mile go, Kaimidoma, Diga, the Yashu me. Aritima Salo Bioyendo, Najinaro, Nyondaro, Ashinaro, Erago, Batawi, Sore, Milo, Biore. Laglina Gangilo, Mara Biora, Leda Bora, Jena, Jorago, Batawi, Milo, Biore, Yodia. Era Yodia, Saga, Biore, Yodia. Young say Shibama, she can fit there, Yodiva, Biore. ရွှေထွက်တာတော့တတွေထွက်တာတော့အစောရတွေ့တာတော့ကြတော့အာဘုလို့ခေါ်တဲ့ရေပူရာအေးတာကြတော့တေစိုးလို့ခေါ်တဲ့မီးတွန်းကန်တာတဲ့အသက်ရှူတာတွေဖောင်းပိန်ဖြစ်တာတွေကြတော့ဝါရိုးလို့ဆိုတဲ့လေလက်ဖြင့်ဒီလိုဖိကြည့်လိုက်ရင်တွန်းကန်တာတွေလေရှိလို့ဒါဖြင့်ယောဂီတော်ရဲ့ခန္ဓာထဲမှာတဏှေကုံတဏှေခန့်ကြိတ်တယ်လို့နေရှိတာတွေထွက်တယ်မရှိတာတွေမထွက်ဘူးရှိတာတွေအလုံးဟာထွက်နေတာပဲမနဲ့မိုးလင်းကလေးကယောဂီတော်စဉ်းစားကြည့်ငါမနဲ့မိုးလင်းကလေးကအခုရှိသည့်လူများထွက်တာရှိသလားယောက်ျားမိန်းမထွက်တာရှိသလားမရှိဘူးမထွက်ဘူးရှည်လက်ပေါင်လူထွက်တာရှိသလားမရှိဘူးမထွက်ဘူးဘာတွေထွက်တယ်လဲညောင်းတာတွေထွက်တယ်ပူရာအေးတာတွေထွက်တယ်တွန်းကန်တာတွေထွက်တယ်လေတွေထွက်နေတယ်ရွှေတွေထွက်တယ်ရှိတာထွက်ဤမရှိတာမထွက်ဒါဖြင့်ယောဂီတော့ကြားဘူးလိမ့်မယ်ဘုရားရှင်ကလူယောက်ျားမိန်းမမရှိဘူးဘာလို့ပြောတာပါလဲအခုနာဟာကိုနားလေမှဒီစကားလုံးကိုနားလေတော့မယ်ဘုရားရှင်ကဒီလောက်လူတွေအများကြီးကိုကြည့်ပြီးတော့လူဆိုတာမရှိဘူးယောက်ျားမိန်းမဆိုတာမရှိဘူးပုဂ္ဂိုလ်တရားဝါဆိုတာမရှိဘူးဒီလောက်လူတွေကိုကြည့်ပြီးတော့ပုဂ္ဂိုလ်တရားဝါမရှိဘူးတဲ့ယူထားတာနဲ့ဘုရားပြောတဲ့စကားဘလောက်များဆန့်ကျင်ဘက်ဖြစ်နေတယ်လေကြည့်ဉာဏ်အစွဲဥပါဒံအစွဲနဲ့ယူထားတာနဲ့ဘုရားပြောတဲ့စကားဒီအဖြူနဲ့အနဲ့ဒီလောက်ကွာရှားတယ်အခုဘုရားရှင်ကပြောတယ်လူယောက်ျားမိန်းမမရှိဘူးဘာလို့မရှိဘူးပြောတာပါလဲလက်ကိုဒီလိုလက်ကလေးနဲ့စိတ်ကြည့်လိုက်ရင်နားတယ်အဲ့ဒီနာတာမှာအမျိုးသားအမျိုးသမီးတော့မရှိဘူးနာတာပဲကလေးကန်ကြီးလေးနာတယ်လူကြီးကန်ကြီးလေးနာတယ်အမျိုးသားလေးနာတယ်အမျိုးသမီးလေးနာတယ်ခွေးလေးနာတယ်ကြောင်လေးနာတယ်အဲ့ဒီနာတာကလေးကိုကြည့်တော့ဟဲ့ဒီနာတာကတော့အမျိုးသားဟဲ့ဟိုလိုနာတာကတော့အမျိုးသမီးဟဲ့ဒီနာကဆိုရင်တော့ဟဲ့အမျိုးသားဟိုဘက်ကအမျိုးသမီးမရှိဘူးဒီနာကဆိုရင်တရိစ္ဆာန်နာတာဒီကလူနာတာမရှိဘူးနာတာဒီနာတာတစ်မျိုးပဲရှိတယ်ဒါကြောင့်နာတာကိုကြည့်လို့လူယောက်ျားမိန်းမမရှိအဘောအမမရှိနာတာကိုကြည့်လို့ပြောတာနော်လက်ကြီးကြည့်လို့ပြောတာမဟုတ်ဘူးဒါကြောင့်နှစ်မျိုးကိုယ်ဖို့လိုအပ်တယ်နောက်ပြီးတော့ပူလာတယ်ပေါ့လေခုနေခင်းဒီမှာတော့နေခင်းဆိုတော့ပူတယ်ဆိုတော့ပူရာမှာဒီပူရာကတော့ကွာအမျိုးသားပူတယ်ဟာဒီပူရာကတော့ဖြင့်အမျိုးသမီးပူတယ်လို့မရှိဘူးပူရာပဲအဲ့ဒါကို reality လို့ပြောတယ်သဘာဝတရားသူ့ကိုဘာမှအမြင်တတ်လို့မရဘူး
အမိတက်လေလွေးပါအမျိုးသားလို့ပြောမလားပြောဒါပေမဲ့လွေးကုန်မယ်ပူတာကလူလို့ပြောရင်လည်းလွေးကုန်မယ်တရိစ္ဆာန်လေးပူတယ်လူလေးပူတယ်ခွေးလေးပူတယ်ကြောင်လေးပူတယ်ဒီသဘာဝကလေးရှိအေးဓာကလည်းဒီသဘာဝကလေးကရှိနေတယ်ပူတာအေးဓာမှာအမျိုးသားအမျိုးသမီးအဘောအမလက္ခဏာမရှိဘူးမောင်နေမဖြူမရှိဘူးဒါကြောင့်ပူတာအေးဓာမှာလူယောက်ျားမိန်းမဘောအမမရှိဘူးပူတာကလက်လားရှေးထောင်လေးပူတယ်ခေါင်းလေးပူတာပဲဒါကြောင့်ပူတာကိုကြည့်ပြီးတော့လက်ရှည်ပေါင်တူပြောလို့လည်းမရဘူးခန္ဓာကိုယ်တစ်ခုလုံးခေါင်းကနေရှေးဖျားတွေရွှေတွေထွက်ရေတွေထွက်နေတယ်အဲ့ဒီရေတွေကိုယူပြီးတော့ဒီရေကအတော့ဖြင့်အဘောဒီရေကတော့ဖြင့်အမတ်လို့မရှိဘူးဒီရေကတော့အသိဉာဏ်မရှိတော့တရိစ္ဆာန်လို့မရှိဘူးဘုန်းကြီးကတ်တာတော့လူရေကတရိစ္ဆာန်ရေမကတ်နဲ့လို့မရှိဘူးရေတီရေပဲရေမှအနှိမ့်အမြင့်မရှိဘူးဇာနှိမ့်ဇာမြင့်မရှိဘူးရေကိုကြည့်ပြီးတော့လူယောက်ျားမိန်းမပုဂ္ဂိုလ်တရားဝါမရှိဘူးလို့ပြောပါ၏ယောဂီတော့နှာခေါင်းကလေတွေထွက်နေတယ်ဘိတ်ကဖောင်းလိုက်ပြီးလိုက်ဖြစ်နေတယ်ဒီလိုကလေးဖိကြည့်ရတော့တွန်းကန်တယ်လေရှိတော့တွန်းကန်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့လေကိုထုတ်ပြီးတော့အဘောအမတ်ဓာတ်ခွဲကြည့်မတွေ့ပါဘူးသစ္စာပညာရှင်တွေကလည်းဟေ့ကဘေနာကလေကိုယူပြီးတော့ဓာတ်ခွဲလိုက်တာအဘောတွေ့တယ်အမတ်တွေ့တယ်လို့မရှိဘူးအယုတ်တွေ့တယ်အနှိမ့်တွေ့တယ်လို့မရှိဘူးလေတီလေပဲဒါဆိုရင်ကိုဘုံတော့ပထဝီအဘောတေဇောဝါယောဆိုတဲ့မြေရေမီးလေပစ္စည်း၄ဘောပစ္စည်း၄ပါးခန္ဓာထဲမှာထွက်တယ်အဲ့ဒီပစ္စည်း၄ပါးကိုကြည့်ပြီးတော့လူလို့လည်းပြောလို့မရယောက်ျားမိန်းမလို့လည်းပြောလို့မရတရိစ္ဆာန်လို့လည်းပြောလို့မရဒါကြောင့်ဘုရားရှင်ကပြောတာဒီဟာတွေကိုကြည့်ပြီးတော့ဒီတော့လူကိုကြည့်ပြီးတော့ဟေးလူမရှိယောက်ျားမိန်းမမရှိပုဂ္ဂိုလ်တရားဝါမရှိဘူးလို့ပြောနေတဲ့အချိန်မှာဘုရားရဲ့အာယုန်ထဲမှာဘာရှိမလဲရုပ်ပြီးတော့စဉ်းစားကြည့်လိုက်။ဩမြေရည်မိလေဆိုတဲ့ပစ္စည်း၄ပါးနဲ့စုပေါင်းထားတဲ့အစုအပုံကြီးလို့ပဲမြင်နေတယ်။ဒါကြောင့်မရှိဘူးပြောတာ။အဲ့ဒီ၄ပါးနဲ့လောက်ထားမှမသိရင်ဒီစကလုံးဘလို့မှစဉ်းစားလို့မရဘူး။ဒီနားမှာဒိဋ္ဌိဘလို့မှမခွာနိုင်ဘူး။အခုဒါဆိုရင်ယောဂီတော့ဒုတိယတစ်ချိန်မှကိုပဲခန္ဓာကိုယ်နဲ့ပတ်သက်လို့ဒိဋ္ဌိခွာပြီ။စိန္ဒမယညာတုဒ္ဒမယညာဘာဝနာမယညာနဲ့ကွာသွားပြီကိုယ်ပိုင်ညာဖြစ်အောင်ဓမ္မညာဖြစ်အောင်အနွားယညာစာထဲမှာတော့တွေ့ဘူးတယ်ဘုံဘုံမေ့သွားပြီအနွားယညာဓမ္မညာဒီလိုထင်တယ်အနွားယညာဆိုတာဆရာပြောသလိုလိုက်ပြီးတော့အာယုံပြုတဲ့ညာတော့ဓမ္မညာဆိုတာကိုယ်ပိုင်ပြီးတဲ့ညာမှားလားမှန်လားတော့မသိဘူးအဲ့ဒီနှလုံးတော့တွေ့ဘူးတယ်ဒါဖြင့်ဟုတ်ပြီအခုဘုံဘုံတော်တရားရှုနေဆိုတာခေါင်းကနေရှေးပြားပြီးထွက်ပေါ်လာတဲ့မြေရည်မိတယ်ဆိုတဲ့ပစ္စည်း၄ပါးရဲ့သဘောတဘာဝကိုရှုမှန်အခုစီစစ်လိုက်တာအဲ့ဒီ၄ပါးမှာအဘောအမလက္ခဏာမတွေ့ဘူးလူတရိစ္ဆာန်မတွေ့ဘူးယောက်ျားမိန်းမမတွေ့ဘူးဘာတွေ့တယ်လဲအဲ့ဒီ၄ပါးပဲတွေ့တယ်အဲ့ဒီ၄ပါးပဲတွေ့တယ်ဒါဆိုရင်ကိုယောဂီတို့အာယုံကလေးပြုလို့ရပြီ။အိုးတလောကလုံးမှာရှိတဲ့လူတွေအာယုံပြုကြည့်လိုက်။အခုဒီမှာတရားစခန်းဝင်နေကြတဲ့လူတွေ140ကျော်ရှိတယ်ဒါတွေအာယုံပြုကြည့်လိုက်။ဒီမှာရှိတဲ့ကိုယ်မှလည်းဒီမြေရည်မိလေပစ္စည်း၄ပါးသူ့မှလည်းမြေရည်မိလေပစ္စည်း၄ပါးသူရောကိုရောအတူတူပဲတော့သူ့ခေါင်းကန်ကြည့်လိုက်လေမာတယ်ကိုယ်ခေါင်းကန်ကြည့်လိုက်လေမာတယ်သူ့မှာတဏှေကုံထွက်သမျှ၄မျိုးပဲရတယ်အမျိုးအစားအပြင်စုလိုက်ရင်၄မျိုးကိုယ်မှာတဏှေကုံထွက်သမျှအမျိုးအစားအပြင်စုလိုက်ရင်၄မျိုးပဲရတယ်ဒီ၄မျိုးကအတူတူပဲဒါဆိုရင်တလောကလုံးကိုကြည့်လိုက်တာမြေရည်မိလေဆိုတဲ့ပစ္စည်း၄မျိုးပဲရှိပါရောလားခန္ဓာကိုယ်ကြီး
လူကောင်းတွေများနေတာလို့လူတွေများနေတာတချို့မှာဆိုမိသားစုတွေသာများနေတာမိသားစု6ယောက်9ယောက်သာများနေတာတကယ်တော့4မျိုးယောဂီဥယျာဉ်သာများနေတာတကယ်တော့ဒီ4မျိုးပဲရှိတယ်ဒီ4မျိုးပဲရှိပါရောလားလောကကြီးမှာအခုဒီလိုမျက်လုံးပွင့်ထားပြီးတော့အာယုံကြည့်တဏှာတွေကိုစူးစိုက်ပြီးတော့လုပ်နေရတာမဟုတ်ဘူးဒီတိုင်းရိုးရိုးလေးပဲရှင်းဉာဏ်နဲ့ပွင့်သွားပြီးတော့အဲ့ဒါကိလေသာကုန်တာပဲမျက်လုံးမှိုက်ပြီးတော့တဏှာတွေအာယုံကြည့်တာကမျက်လုံးပွင့်ထားရင်ကိလေသာကအဲ့ဒီအတိုင်းကလေးပဲမယုတ်ဘူးကိလေသာယုတ်မသွားဘူးတတိယကိုကိလေသာဘလို့ယုတ်မလဲဒါကိုကြည့်အခုသဘောပေါက်သွားပြီဒီခန္ဓာကိုယ်ကြီးမှာငါတို့မမြင်နိုင်တဲ့တစ်မျိုးကပ်နေသေးတယ်ဘာတွေမမြင်နိုင်တာတော့ခုနကနာရထုံနာကျင်းတာမမြင်တာတော့မဟုတ်သတိမထားမိဘူးပူရာအေးတာရွှေထွက်တာတွန်းကန်တာတွေ့တာပေါ့နေတိုင်းတွေ့တာပေါ့ဟုတ်တယ်နေတိုင်းတွေ့နေတဲ့အထက်ကတရားယူလိုက်တာတကယ်တော့ခန္ဓာကိုယ်အထင်းမှာအဲ့ဓာလေးတွေနဲ့လောက်ထားလို့တဲ့အဲ့ဓာတွေပြန်ထွက်တာဒါဖြင့်ခုနကပြောလိုက်တဲ့အထိဘယ်ရောက်သွားမလဲယောဂီတော့ခန္ဓာကိုယ်ကြီးဆိုပြီးတော့ဒီတိုင်းရိုးရိုးသားမှမြေလုံးနဲ့ကြည့်ရင်ခြေလက်ပေါင်တူလူယောက်ျားမိန်းမဒါပေမဲ့ဘုရားရှင်ကအဲ့ဒါကြီးကိုတရားမမှတ်ခိုင်းဘူးတရားမှတ်ဖို့အတွက်ပစ္စည်းတစ်မျိုးအသစ်ရှာခိုင်းတယ်ဘာတွေရှာခိုင်းတယ်လဲခန္ဓာတိမှာမင်းဘာတွေထွက်တော့ခြေလက်ပေါင်တူအပြင်ဘာတွေထွက်သေးသလဲရှင်ဘုရားအများကြီးပဲဘုရားအဲ့ဒါဆိုရင်တော့နာရထုံနာကျင်နာတွေထွက်တယ်ဘုရားပူရာအဲ့ဒါထွက်တယ်ဘုရားရေတွေလေတွေထွက်တယ်ဘုရားဟေးအဲ့ဒါကိုတရားရှုမယ်ဒါပြန်ဟုတ်ပြီရေမိလေဆိုတဲ့ပစ္စည်း၄ပါးမှာအဘောအမမရှိလူတရိစ္ဆာန်မရှိအယုတ်အနှိမ့်မရှိအမြင့်အနှိမ့်မရှိဘူးဒါပြန်အဲ့ဒီပစ္စည်း၄ပါးဟာတဏှေကုန်တဏှေကဘာကြောင့်ခန္ဓာကိုယ်ကထွက်တာပါလဲအရှင်ဘုရားလူယောက်ျားမိန်းမမထွက်ဘဲနဲ့ရှည်လက်ပေါင်လူမထွက်ဘဲနဲ့တနေ့နာရထုံနာကျင်နာပဲထွက်တယ်ဘုရားပူရာအေးတာပဲထွက်တယ်ဘုရားဘာကြောင့်ထွက်တာပါလဲဘုရားအဲ့ဒီပစ္စည်းရှိရင်အဲ့ဒီပစ္စည်းထွက်မှာပေါ့ကွယ်ဒါများဘုန်းကြီးလာမေးနေတဲ့မင်းကလေတမ္မာတပည့်တော့သဘောပေါက်ဟုတ်တယ်သဘောပေါက်ရအောင်ခွက်ထဲမှာရေရှိရင်ရေထွက်မယ်ရေမရှိရင်ရေမထွက်ဘူးအဖြေကရှင်းနေတယ်အခုလေယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုအဲ့ဒီပစ္စည်းတွေနဲ့လှုပ်ထားလို့အဲ့ဒီပစ္စည်းထွက်တာဒီပစ္စည်းတွေနဲ့လှုပ်ထားလို့ဒီပစ္စည်းပြန်ထွက်တာမပါတဲ့ပစ္စည်းမထွက်ဘူးယောဂီတို့ခန္ဓာကိုယ်ကြီးကိုရှည်ထောက်မကောင်းလို့ရှည်ထောက်ကိုခွဲလိုက်ရင်ရှည်ထောက်တွေမှာမှန်မတွေ့ဘူးမှန်မှမပါပဲအယိုးပါတော့အယိုးတွေ့အခုလည်းအဲ့ဒီလိုပဲယောဂီတော့ပါတဲ့ပစ္စည်းတွေဟာကိုယ်ဘာမှမလုပ်ရင်တော့ထွက်နေတာတော့နှာခေါင်းမှာအပေါက်ရှိတော့နှာခေါင်းကလေတွေထွက်အသက်ကြီးတဲ့လူတွေဆိုရင်တချို့နှရွက်ကတော့လေတွေထွက်ဘိုက်ကလည်းဖောင်းလိုက်ပိန်လိုက်လေလက္ခဏာထွက်เสียအပေါက်မရှိတော့လှုပ်နေတာပေါ့ခန္ဓာကိုယ်တစ်ခုလုံးကရွှေတွေအပေါက်သေးသေးလေးကနေရေတွေထွက်ရေတွေစိတ်နေတယ်ခေါင်းကနေရှည်ပြားတွေရေအပြည့်ရှိတော့ရေတွေစိမ့်ထွက်အတွင်းမှာပူဓာတွေရှိတော့သူကပူဓာတွေနဲ့တိုက်ဆိုင်လိုက်ရင်ပူဓာတွေထွက်အေးတဲ့အချိန်မှနဲ့တိုက်ဆိုင်အေးဓာတွေထွက်တယ်ခန္ဓာကိုယ်တစ်ခုလုံးကကန်ကြည့်လိုက်ရင်မာရာပြောတာလေးတာပို့တာတွေထွက်တယ်ရှိတာတွေထွက်နေတယ်မရှိတာမထွက်ဒါကြောင့်ပရမတ်တရားတကယ်ရှိတယ်လို့ယောဂီတို့ကြားဘူးလိမ့်မယ်ဟိုတကယ်ရှိတာတွေထွက်တယ်တကယ်မရှိတာတစ်ခါမှမထွက်ဘူးတကယ်ရှိတာတွေထွက်နေတယ်တကယ်မရှိတာတစ်ခါမှမထွက်ဘူးဒါဖြင့်အခုယောဂီတို့ခန္ဓာထဲမှာဉာဏ်ထဲမှာဘာတွေကိုသိနေရမလဲဒီတိုင်းလောကပညာနဲ့ကြည့်ရင်တော့ရှည်လက်ပေါင်တို့လူယောက်ျားမိန်းမမှန်တယ်ဒါပေမဲ့ပရမမြေလုံးနဲ့ကြည့်တာဉာဏ်မြေလုံးနဲ့ကြည့်လိုက်တာ
လူယောက်ျားမိန်းမဆိုပေမယ့်တကယ်ထွက်တာကနာရာထုံတာကျင်တာတွေထွက်တယ်ပူတာအေးတာရေလေမိဒါတွေထွက်တယ်ဘာဖြစ်လို့ပါလိမ့်ဒါတွေနဲ့လှုပ်ထားလို့ဒါတွေနဲ့လှုပ်ထားလို့ဒါတွေထွက်ပါရောလားဒါပြင်အဲ့ဒီမြေရင်မိတွေကိုလူလို့ပြောရင်မမှန်တော့ဘူးဒီခန္ဓာကိုယ်ကြီးကိုတော့လူလို့ပြောရင်မှန်တာပေါ့ဘုရားရှင်ကလည်းအာနန္ဒာကိုဟေးအာနန္ဒာလို့ပဲပြောတယ်ဟေးယုံနာလို့မခေါ်ဘူးအရှင်မဟာကတ္တဗကြီးကိုလည်းဟေးအရှင်မဟာကတ္တဗဒီလိုပဲပြောတယ်ဟေးယုံနာကြီးလို့မခေါ်ဘူးဟေးဓာတ်တုံးကြီးလို့မခေါ်ဘူးဘယ်ရှိမှမခေါ်တာတော့ဒီတဘာဝကိုကြည့်ပြီးတော့လောကပညာရှိကိုကြည့်ပြီးတော့ဘုရားကဟေးကတ္တဗလို့ပြောတယ်ဒါပေမဲ့ဘုရားရှင်ရဲ့မျက်လုံးထဲမှာတော့ရှိနေတာပေါ့ဉာဏ်မျက်လုံးထဲမှာဘာတွေရှိတယ်လဲအရှင်သာရိပုတ္တရာရှင်မဟာကတ္တဗဆိုပေမယ့်တကယ်ကဒီခန္ဓာကိုယ်ကြီးကိုမြေရည်မိလေဒီပစ္စည်း၄ပါးနဲ့လောက်ထားပါရောလားဒီပစ္စည်း၄မျိုးကိုသာကြည့်မယ်ဆိုရင်တော့ကတ္တဗဆိုတာမရှိဘူးအာနန္ဒာဆိုတာမရှိဘူးအမျိုးသားအမျိုးသမီးဆိုတာမရှိတော့ဘူးအခုလည်းပဲယောဂီတို့ကအဲ့ဒီမြေလုံးနဲ့ကြည့်ရမှာမြေလုံးနဲ့ကြည့်ဖို့ခဲ့သလားမခဲ့ဘူးခန္ဓာတည်းဘာထွက်နေတယ်လဲကြည့်လိုက်လေတွေထွက်အနည်းဆုံးတော့နှာခေါင်းကလေတွေထွက်နေတယ်အနည်းဆုံးတော့နှာခေါင်းကလေတွေထွက်နေတယ်ရှူရှည်လေတွေတော့ဘိုက်ကအထွက်စရာအပေါက်မရှိတော့ဖောင်းလိုက်ပင်လည်းဖြစ်နေတာအပေါက်သာရှိရှူဆိုထွက်သွားမှာအသက်ကြီးတဲ့ပုဂ္ဂိုလ်တွေဆိုရင်နှရွက်ကတော့လေထွက်ခန္ဓာကိုယ်တစ်ခုလုံးကလည်းရွှေတွေစိမ့်ထွက်တယ်ခန္ဓာကိုယ်တစ်ခုလုံးပူတာအေးတာတွေရှိနေတယ်ဘာဖြစ်လို့ပါလဲအဲ့ဒီပစ္စည်းတွေနဲ့လှုပ်ထားလို့အဲ့ဒီပစ္စည်းတွေထွက်တာအဲ့ဒီပစ္စည်းတွေနဲ့လှုပ်ထားနေတဲ့ဟောဒီခန္ဓာကိုယ်ကြီးဒါပြင်ကိုယ်ခန္ဓာကိုယ်တစ်ခုနဲ့သူများခန္ဓာလည်းဒီပစ္စည်း၄ပါးကိုယ်ခန္ဓာလည်းဒီပစ္စည်း၄ပါးဒါပြင်အလုံးပေါင်းလိုက်ရင်လောကကြီးမှာမြေရည်မိလေဆိုတဲ့ပစ္စည်း၄ပါးသာရှိပါရောလားလို့အဲ့ရှိတရဝတိုင်းလူရောတရိစ္ဆာန်ရောအာယုံပြုလို့ရပြီယောဂီတော်ရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုကြည်လိုက်ပါရှည်လက်ပေါင်းတို့အသားတွေအယိုးတွေနဲ့လောက်တတ်တဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုကြည်လိုက်ပါရှည်လက်ပေါင်းတို့အပြင်အယိုးတွေအသားတွေအပြင်နောက်ဘာတွေရှိသေးသလဲခန္ဓာကိုယ်ကဘာတွေထွက်ပေါ်လာတတ်သလဲနာရာတုံနာကျင်နာလေးရာပေါ်တာတွေထွက်ပေါ်လာတတ်ပါ၏ရေတွေထွက်ပေါ်လာတတ်ပါ၏မိတွေထွက်ပေါ်လာတတ်ပါ၏လေတွေထွက်ပေါ်လာတတ်ပါ၏ဘာဖြစ်လို့ထွက်နေတာပါလဲတကယ်ရှိလို့တကယ်ထွက်နေတာမရှိတာမထွက်ရှိတာထွက်ပါ၏ဒါကြောင့်အဲ့ဒီမြေရည်မိလေးကိုပရမတ္တယဓကေအရှိတရားလို့ခေါ်ပါ၏ရှည်လည်းပေါင်းလို့ဆိုတာတကယ်မရှိတာကြောင့်တကယ်မထွက်ဒါပြင်ယောဂီတော်မိမိရဲ့ခန္ဓာကိုယ်ကြီးကိုကြည့်လိုက်တဲ့အခါမှာလည်းပဲမြေရည်မိလေးဆိုတဲ့ပစ္စည်း၄မျိုးသာတွေ့ပါ၏တရားသောလူတွေကိုကြည့်လိုက်ပြန်တော့လည်းပဲဒီပစ္စည်း၄မျိုးသာတွေ့ပါ၏သူတို့ဘာရဲ့ခန္ဓာကိုယ်ကိုအာယုံပြုကြည့်လိုက်မိမိရဲ့မိဘမိမိရဲ့သားသမီးမိမိရဲ့အကိုမောင်နှမတွေအားလုံးကိုအာယုံပြုကြည့်လိုက်ဟောဒီတိုင်းကြည့်ရင်တော့မောင်နှင်းပဲမဖြူပဲသားပဲသမီးပဲအဖေပဲအမေပဲဒါပေမဲ့လေသွားကန်ကြည့်ဘာတွေ့မလဲလက်တွေ့မလားမာရာတွေ့မလားအသက်ရှူတာတွေ့မလားလူတွေ့မလားရွှေထွက်တာတွေ့မလားလူထွက်တာတွေ့မလားပူရာအေးတာတွေ့မလားရှင်လက်ပေါင်းလူထွက်တာတွေ့မလားသွားကန်ကြည့်စမ်းသပ်ကြည့်စိတ်ကလေးနဲ့စမ်းသပ်ကြည့်ရင်ကိုပဲအဖြေကထွက်နေပါပြီဒါကြောင့်ခန္ဓာထဲမှာကိုယ်ရောသူရောမြေရည်မိလေးဆိုတဲ့ပစ္စည်း၄မျိုးနဲ့တည်ဆောက်ထားပါ၏ပစ္စည်း၄မျိုးနဲ့တည်ဆောက်ထားတဲ့ခန္ဓာကိုယ်ကြီး
မိမိတယောက်တည်းမဟုတ်ဘူးတော့ဟိုဘက်ကခန္ဓာကိုယ်တွေရောဟိုဘက်ကခန္ဓာကိုယ်တွေရောအဲ့ဒီပစ္စည်းတွေနဲ့တည်ဆောက်ထားတယ်ရေရမိလေဆိုတဲ့ပစ္စည်းတွေနဲ့တည်ဆောက်ထားတဲ့ခန္ဓာကိုယ်တရားနဲ့အာယုံပြုအဲ့ဒီလိုတည်ဆောက်ထားတဲ့မြေရည်မိလေကိုအဘောအမတ်လို့ပြောရင်မဟုတ်ဘူးလို့မှားမယ်အဘောအမတ်လို့ပြောရင်မှားမယ်အနည်းအမြင့်လို့ပြောရင်မှားမယ်လူလို့ပြောရင်မှားမယ်တရိစ္ဆာန်လို့ပြောရင်မှားမယ်ရေမှာတရိစ္ဆာန်မရှိဘူးလေရေမှာလူမရှိဘူးလေရေမှာဇာနီဇာမြင့်လို့မရှိဘူးလေရေသည်ရေပဲရေသည်ရေပဲရေသည်ရေပဲရေမှာအနည်းအမြင့်မရှိရေမှာအနည်းအမြင့်မရှိဘူးဒီနေ့အာယုံပြုကြည့်လိုက်ကိုယ့်ရဲ့ခန္ဓာကိုယ်ရောသူတစ်ပါးရဲ့ခန္ဓာကိုယ်ရောဒီတိုင်းကြည့်ရင်တော့လူပုံမြင်လိမ့်မယ်မြင်ပါစေအဲ့ဒီလူထင်းမှမှပါရမတ်တရားကိုပြန်လိုက်ရှာအရိယာတွေကနှစ်မျိုးသိတယ်နော်အရိယာတွေဟာနှစ်မျိုးတွေးပြီးတော့သိနေတယ်တစ်မျိုးတွေသိနေတာမဟုတ်တစ်မျိုးတွေသိရင်ဟာလမ်းလျှောက်ရင်ရှောင်းဆင်းသွားမှာပေါ့ရှောင်းမှမသိဟိုဓမ္မမသိဖြစ်ကုန်မှာပေါ့ကားတိုက်ပြီးသေမှာပေါ့တရားရရင်တိုးတွဲအတွက်မထွက်ရင်မြို့ထဲနေကားတိုက်သေးတယ်ဆိုတာဖြစ်မှာပေါ့ဒါကြောင့်ငါတစ်မျိုးနှစ်မျိုးသိနေတဲ့လူလေးမြင်နေလို့ငါတရားမရဘူးလားမထင်နဲ့လူထင်းမှမှတရားကိုပြန်ရှာပညာထင်းမှပရမတ်ကိုပြန်ရှာပညာပရမတ်နှစ်မျိုးတွင်းသိမှတရားလို့ခေါ်ပါ၏လူလက်ခံလို့လူဆိုတာလက်ခံတာယောက်ျားမိန်းမဆိုတာပညာလို့လက်ခံတာအဲ့ဒီထင်းမှပရမတ်ဘလို့ဝင်ပါနေတယ်လေပရမတ်ဆိုပြီးတိတမရှိဘူးလို့မျက်လုံးမှိပြီးကြည့်ရတာမရှိဘူးအာယုံပြုပြီးကြည့်ရတာမရှိဘူးအခုမြင်နေတဲ့ခန္ဓာကိုယ်ကြီးအဲ့ဒါပရမတ်ကြီးဗျာကြည့်တတ်ရင်ပရမတ်ကြီးမကြည့်တတ်ရင်တော့အဲ့ဒါလူကြီးဖြစ်နေမယ်ဒီနမှာရှားမလဲဘလုံးပေါ်လာမလဲဒီလိုမဟုတ်ဘူးမျက်လုံးမှိုက်ထားရင်တော့မသိကြတော့ဘူးမမြင်ရဘူးလေမျက်လုံးဖွင့်ထားလေပရမတ်ကြီးမြင်လေပညာထင်မှာပရမတ်ကိုရှာဘုရားရှင်ကပြောပြီးသားလောကမှာလူယောက်ျားမိန်းမမရှိဘူးတဲ့ပြောရရင်လောကမှာပညာဆိုတာမရှိဘူးပညာဆိုတာလောက်ကျင်ပြောနေရတယ်ပရမတ်ဒုံကြီးကိုပညာအနေအချင်းလောက်ကျင်ပြောရတယ်ပညာကနေပရမတ်ကိုမနှိရှာယူရတာမဟုတ်ဘူးပရမတ်ကနေပညာကိုမနှိရှာယူရဒီဟာဆိုပါဆိုဒီမှာဒါကိုလက်လို့ပြောတယ်ဒါပေမဲ့ကလဲလို့အဆွေးများတဲ့အတွက်ကြောင့်ပညာဘက်ကိုပဲထင်ပြီးတော့ပရမတ်မထင်တော့တကယ်တော့စမ်းသပ်ကြည့်ရင်ဒီမှာလက်လေးမတွေ့ဘူးမာရာပြောတာတွေ့တယ်ပူတာတွေတွေ့တယ်ရွှေထွက်နေတာလေးတွေတွေ့တယ်ဒါကြီးကိုလက်လို့ယူဖို့ဆိုတာမနစ်ခင်းရင်လည်းတော့ဒါကြီးကိုလက်လို့ယူဖို့မနစ်ခင်းဒါကြောင့်ဓာတိပဲလျင်ပရမတ်ဓာတိပဲလျင်ပညာနှစ်မျိုးမြင်တတ်အောင်ကြည့်မယ်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးအာယုံပြုကြည့်ခန္ဓာကိုယ်ကြီးဒီမှာဟုတ်တယ်လူယောက်ျားမိန်းမလောကအဖို့အပြင်မောင်ဘသူမတ်ဘသူပေါ့ဒါပေမဲ့တကယ်ဘာတွေထွက်နေသလဲရှိတာတွေထွက်တယ်နဲ့လောက်ထားတဲ့ပစ္စည်းတွေကပြန်ထွက်တာပဲလေတွေထွက်တယ်ဗျာဟဲ့အဲ့ဒီပစ္စည်းပါလို့ထွက်တာညောင်းလေဘုရားအဲ့ဒီပစ္စည်းပါလို့ထွက်တာခန္ဓာကိုယ်တွေဟာလေးတက်ပြီးတော့အရှင်လာတယ်ဘုရားဟာဒါဆိုယောဂီတရားရပြီအဲ့ဒါလေးလာတဲ့လေးတဲ့ပစ္စည်းပါလို့လေးတာလေအဲ့ဒါပထဝီကိုတွေ့နေတာအဲ့ဒါဒါတပည့်တော့အရှင်တို့တရားထိုင်လို့မကောင်းဘူးဘုရားယောဂီအဲ့ဒါတရားတွေ့နေတာလေးတက်လာတာလေးကိုသတိထားအေးလူလေးမထွက်လေးတာကြီးပဲထွက်လာပါရောလားဆိုရင်အဲ့ဒါတရားတွေ့တာပဲ
အဲ့ဒါကြီးကငါအရှင်နေလုပ်နေရင်တော့အဲ့ဒါနှစ်ခါရှုံးဖြစ်သွားမယ်ဒါပြင်ကိုယ့်ရဲ့ခန္ဓာကိုယ်သူတစ်ပါးရဲ့ခန္ဓာကိုယ်အာယုံပြုကြည့်နှမျိုးအာယုံပြုကြည့်နှမျိုးတွေးပြီးတော့အာယုံပြုကြည့်ပြင်းရဲဆိုပြီးတော့လည်းအတင်းမဖြောင်းဘူးအတင်းဖြောင်းနေရင်လည်းတကယ်ညင်မဖြစ်ဘူးညံတဲ့မှာရှင်းအောင်ကြည့်ဘယ်မှာလဲဟုတ်တယ်ဒါကိုလက်လို့ပြောတယ်ဒါမှဒီတစ်မှာဘာကန်ကြည့်ဒါလေးတွေပဲတွေ့တယ်ဘာသာပြောတာတွေပဲတွေ့တယ်လေတွေပဲတွေ့တယ်ပူရအေးတာတွေပဲတွေ့တယ်ဟိုဒါကိုပရမဒါကိုပြင်းညင်ဟိုဒီလိုသွားတာပါလားဒီကိုဒီလိုသွားတာပါလားအဲ့ဒါလေးကိုအာယုံပြုပြီးတော့စဉ်းစားကြည့်မယ်စဉ်းစားတာပဲနော်စဉ်းစားတာပဲစဉ်းစားတာပဲယန္တာဆရာတော်ဘုရားကြီးတွေအဲ့လိုပဲပြောတာနော်စဉ်းစားတယ်စဉ်းစားရင်တရားရပြီ။ဘာပြောတာတော့သမ္မာသင်္ကပ္ပစာလို့ပြောရင်သမ္မာသင်္ကပ္ပသမ္မာဒိဋ္ဌိဖြစ်အောင်လုပ်တာ။ဗမာစကားတော့ရှင်းအောင်ပြောရင်တော့စဉ်းစားတွေးခေါ်စဉ်းစားတွေးခေါ်တဏှာတွေဒီပြီးတော့ပြီးနေရတဲ့အမျိုးမဟုတ်ဘူး။ဒီစကားလုံးကဆရာတော်ဘုရားကြီးတွေသုံးတဲ့စကားလုံးသမ္မာသင်္ကပ္ပတွေးခေါ်ပါကြံစည်ပါဘုန်းတော်အရင်ကအဲ့ဒီစကားလုံးကိုသုံးတယ်ယောဂီတွေကနားထင်မရှင်းဘူးရှင်းမဲ့ကြံစည်နေရင်တရားဘလို့ရမှာတော့နားထင်မရှင်းမနေရှင်းရအဲ့ဒါကြံစည်လို့ယဟန္တာတော်ဖြစ်ကုန်ပြီတဲ့အလိုက်ဆရာတော်ဘုရားကြီးတော့ယဟန္တာဖြစ်ကုန်ပြီဆရာတော်ကဘာပြောတယ်လဲကြံစည်နေတယ်စဉ်းစားနေတယ်သမန်ရှိလေးစဉ်းစားနေတဲ့ရေခလေးစဉ်းစားနေတဲ့ကြံစည်နေတဲ့အကြံထုတ်နေတဲ့ဒီလိုပဲသုံးဒါဖြင့်အခုယောဂီတော့ကြံစည်နေလိုက်ပါတွေးလိုက်ပါတွေးကြံစကြည့်လူပေါ်မြင်ရင်လူလိုလေးလက်ခံအဲ့ဒီထက်မှပရမဘလို့တည်နေတာလေမြင်တတ်ဖို့လိုတယ်နော်မြင်တတ်ဖို့ဓာတိလက်ဓာတိရှိဓာတိကောင်းဓာတိလူယောက်ျားမိန်းမမှန်တယ်ပရမဘလို့တည်နေတယ်ဒီထက်မှထွက်ပေါ်လာတဲ့နာရထုံနာကျင်နာကိုကြည့်လို့ပရမတ်ကိုယူပါ၏ဘူရာအေးတာကိုကြည့်လို့ပရမတ်ကိုရှာဖွေပါ၏ရွှေထွက်တာကိုကြည့်လို့အသက်ရှူတာကိုကြည့်လို့ပရမတ်ကိုရှာဖွေပါ၏ကိုယ့်ရဲ့ခန္ဓာကိုယ်မှာလည်းကြည့်သူတစ်ပါးရဲ့ခန္ဓာကိုယ်ကိုလည်းမှန်းဆပြီးတော့ကြည့်အခက်ကြီးမဟုတ်ဘူးယောဂီတော့အခက်ကြီးမဟုတ်ဘူးချုပ်ချခါလို့မဟုတ်ဘူးဖြစ်တာမဟုတ်တမာတိမရှိတော့ဘာတမာတိမှမလုပ်ရှိရင်တော့ဖြစ်လိုက်ဒါကလည်းဘုံကအဲ့လိုကိုပြောတယ်ဘာလို့လဲဆိုတော့စွဲနေမှာဆိုတော့တချို့ကမလုပ်ဘဲနဲ့တမာတိထောချက်နေမှာဆိုတော့ရှိရင်တော့ပိုကောင်း၏ဒါပေမဲ့မရှိရင်လည်းဒါကမှတ်လို့ရတယ်ရှိတဲ့အခါမှာတော့စိတ်ကလေးကဟိုရောက်လိုက်ဒီရောက်လိုက်ပြောင်းဝင်လာလိုက်ဒီလိုလိုရှိမယ်ဝိပဿနာသမားကဒီလိုပဲသွားတာပဲသမထယာနိကနဲ့သွားမယ်ဆိုရင်တော့ဇန်စိတ်တွေကိုနန္တရားအနေနဲ့ဝိပဿနာရှုတာဆိုရင်တော့သူကတည်ငြိမ်တာပေါ့သူကဇန်ရဖို့ဆိုတာလည်းမလွယ်ဘူးဘုန်းကြီးတွေတော့ဇန်ရဖို့မနေလို့ပါ
ဒါဖြင့်ယောဂီတို့အရာဝတ္ထုတွေလည်းဒီပစ္စည်း၄မျိုးနဲ့လောက်ထားတယ်နော်အသက်မရှိတဲ့အရာဝတ္ထုတွေအသက်မရှိတဲ့အရာဝတ္ထုတွေသွားကန်ကြည့်ရင်လေမာရာပြောတာတွေပဲတွေ့တယ်လေးတာပို့တာတွေပဲတွေ့တယ်တချို့ပစ္စည်းကတော့ဖိကြည့်လိုက်ရင်တော့ကိုယ်အားနဲ့ဆိုရင်တော့တွန်းမတွန်းကန်ဘူးပေါ့ပူတာအေးတာတွေတွေ့တယ်ဒီပစ္စည်းတွေကလည်းပဲအဘိဓမ္မာအရပြောရင်တော့မြေရည်မိလေဆိုတဲ့ပစ္စည်း၄မျိုးနဲ့ပဲတိဆောက်ထားတာလူခန္ဓာနဲ့ပစ္စည်းနဲ့အသက်မရှိတဲ့ပစ္စည်းနဲ့အသက်ရှိတဲ့လူခန္ဓာဒီပစ္စည်း၄မျိုးနဲ့ပဲတိဆောက်ထားတာဒါကတော့ယောဂီတွေတော်တော်များများသိပြီးသားပါပဲအဘိဓမ္မာတက်ဘူးတဲ့သင်ဘူးတဲ့ယောဂီတွေဆိုရင်လည်းဒါသိပြီးသားမြေရည်မိလေအဲ့ဒီစကားလုံးတွေနားမရှင်းရင်ဘုံဘုံတို့ပေးထားတဲ့ note တွေမှာပြန်ကြည့်ရပါမယ်ပါဠိစကားလုံးဆိုတော့ဟိုနဲ့မရင်းနီးတို့အခါတခါဒီစကားလုံးတွေတွေးနေရတာလည်းအလောက်တစ်ခုတော့ဖြစ်နေတယ်ဖြစ်နေတတ်တယ်ဒါဖြင့်အခုထိဘာတွေကိုသိစေလိုတာလဲယောဂီတို့ကဘာကိုများသိပြီးတော့ယုံကြည်မလဲဒါဘုံဘုံဘက်ကစင်ပြီးတစ်ဆင့်တင်လာတာနော်ဘုံဘုံကဘယ်စင်တိသိပြီးလဲလို့ယုံကြည်ထားမလဲဒီယောဂီတွေဟာလက်ကိုကြည့်ပေမဲ့နှမျိုးမြင်တယ်ခေါင်းကိုကြည့်ရင်လည်းနှမျိုးမြင်တယ်ခန္ဓာကိုယ်ကြီးကိုကြည့်ရင်လည်းနှမျိုးမြင်တယ်လူယောက်ျားမိန်းမလို့သိတယ်လို့မြေရည်မိလေဆိုတဲ့ဓာတ်တွေလည်းရှိတယ်လို့တစ်မျိုးမြင်တယ်လူယောက်ျားမိန်းမလို့လည်းတစ်မျိုးမြင်တယ်နှမျိုးမြင်တယ်အဲ့ဒီမှာဘုဘက်ကမြေရည်မိလေဆိုတဲ့ပစ္စည်းကိုကင်ပြီးတော့စကားပြောမယ်ဆိုရင်တော့လူယောက်ျားမိန်းမလို့ပြောလို့မရတော့ဘူးတရိစ္ဆာန်ဘောမဟောဝါဒီယာလို့ပြောလို့မရတော့ဘူးဇာနိဇာမြင့်လို့ပြောလို့မရတော့ဘူးအဲ့ဒီမှာလူမျိုးမရှိတော့ဘူးဘာသာမရှိတော့ဘူးဘာသာမတူတဲ့မွတ်စလင်ခရစ်ယာန်ဟိန္ဒူလေးဒါပဲဗုဒ္ဓဘာသာလေးဒါပဲအမျိုးသားလေးဒါပဲအမျိုးသမီးလေးဒါပဲပိုက်ဆံရှိတဲ့လူလေးဒါပဲဆင်းရဲတဲ့လူလေးဒါပဲယာတုအာနာရှိတဲ့လူလေးဒါပဲယာတုအာနာမရှိတဲ့လူလေးဒါပဲပညာတတ်ပညာမဲ့ဒါတွေပဲဒါကြောင့်ဒီပစ္စည်း၄မျိုးကိုကြည်ချင်းချင်းဘယ်လိုပြောလို့ရတယ်လဲလောကမှာလူယောက်ျားမိန်းမဆိုတာမရှိဒီပစ္စည်း၄မျိုးပဲရှိဒီပစ္စည်း၄မျိုးနဲ့ဒီဘောဓီကြီးကိုတိဆောက်ထား၏ဒီအထိပြီးပြီလို့ဘုန်းဘုန်းကဒါသတ်မှတ်နေပြီအများကြီးမဟုတ်သေးဘူးစကားလုံးကနှလုံးလောက်ပဲရှိမယ်စကားလုံးအပြင်ဆိုစာပိုင်းနဲ့ကြည့်မယ်ဆို2ပိုင်းလောက်ခွဲကြည့်လိုက်ပထမတစ်ပိုင်းလူယောက်ျားမိန်းမတစ်ဖက်မှာမြေရည်မိလေပထမစာပိုင်းကိုပြန်ပြောပါမယ်လူယောက်ျားမိန်းမရှိလဲပေါင်သူဒါလောကပညာထားတာနောက်တစ်ဖက်မှာမြေရည်မိလေပစ္စည်း၄ပါးဒုတိယတစ်ဆင့်ကအဲ့ဒီပစ္စည်း၄ပါးမှာလူယောက်ျားမိန်းမမရှိဒါနှမျိုးနော်စကားအပြင်ဆိုရင်2ခွန်းစကားအပြင်ဆိုရင်2ခွန်းပထမတစ်ခွန်းကဘာလဲပြန်ပြောပါမယ်ဟို2နာရီထိုင်လိုက်တာစကား2ခွန်းသေးရအဲ့ဒါဘုံအစိုးရကလေးကပြောလိုက်ရင်ပြီးရောဗျာပြောမလို့ပဲရုပ်ငိုက်နေလို့ဒါပြန်ပထမတစ်ခွန်းကဘာလဲလို့မေးရင်လူယောက်ျားမိန်းမတစ်ဖက်မြေရည်မိရည်တစ်ဖက်2မျိုးပါနေတယ်ခန္ဓာထဲမှာ2မျိုးပါနေတယ်လက်မှာ2မျိုးခေါင်းမှာ2မျိုးခေါင်း1မျိုးမြေရည်မိရည်1မျိုးလက်1မျိုးမြေရည်မိရည်1မျိုး2မျိုး2မျိုးပါအဲ့ဒီ2မျိုးမှာမှလက်ဖက်ကိုဖယ်ပြီးတော့မြေရည်မိရည်ဘက်ကိုယူပြီးတော့ဒုတိယအဆင့်သွားမယ်ဒုတိယအဆင့်မှာပါလေအဲ့ဒီမြေရည်မိရည်ဒီလူယောက်ျားမိန်းမမဟုတ်မြေရည်မိမှာမြေရည်မိနေမှာလူယောက်ျားမိန်းမမရှိဘူးလေရေကရေပဲ
ဘုန်းကြီးရေကမယ်ဆိုတော့အမျိုးသားရေပဲကနော်အမျိုးသမီးရေမကနဲ့တော့မရှိဘူးလေရေပဲယောဂီတို့ကလည်းလက်ခံပါလေအစိုးရကလေးကရေမှာအမျိုးသားအမျိုးသမီးမရှိစကားနဲ့သာထုတ်မပြောတာလက်ခံပြီးသားပူရာမှာအမျိုးသားအမျိုးသမီးမရှိလက်ခံပြီးသားနေရာမှာလူတရိုက်ဆံမရှိအမျိုးသားအမျိုးသမီးမရှိလက်ခံပြီးသားဒါကတော့ယောဂီတို့ကဒီဟာတွေ source တွေဟာရှိပြီးသားအဲ့ဒါကိုတရားဘက်ကိုမယူတတ်တာမရှိဒါကြောင့်ဘုံဘုံပြောတဲ့စကားလုံးတွေကလည်းအထူးဆန်းဖို့ယောဂီတို့သိပြီးသားအဲ့ဒါကိုမှဟဲ့ဒီလိုဟာကိုဒီလိုကောက်လို့ဘုံဘုံကအစီအစဉ်ကလေးရှောက်ပြီး source တွေကတော့ယောဂီတို့မှာငကိုကလေးကသိပြီးသားရှိပြီးသားဒါဆိုရင်အခုအရှင်ဒီအတိညာ2မျိုးယူပါမယ်ပထမ1မျိုးကလက်လို့1မျိုးရှိပါ၏ဓာလေးပါ1မျိုးရှိပါ၏ဟုတ်တယ်လေဒါပေမဲ့ကန်ကြည့်လိုက်ရင်စမ်းသပ်ကြည့်လိုက်ရင်အဲ့ဒီ4ပါးပဲတွေ့မာရာပြောတာလေးတာပို့တာပထဝီတွေ့တယ်လက်ကိုလက်သေးနဲ့စိတ်ကြည့်ရင်နာရာတွေ့တယ်ဒါပထဝီပဲကန်ကြည့်တယ်မှာပူရာအေးတာတွေ့တယ်ရွှေထွက်တာတွေ့တယ်ပူရာအေးတာဆိုတော့တေဆိုမီးရွှေထွက်တယ်ဆိုတော့ရေအာဘောလက်ကလေးဖိကျတွန်းကန်တယ်တွန်းကန်လေရှိတော့တွန်းကန်တာဘောလုံးလေထိုးထားတယ်လို့ပဲဒါဖြင့်စမ်းသပ်ကြည့်လိုက်တာအဲ့ဒီ4မျိုးရတယ်တစ်ဖက်မှာလည်းတစ်ဖက်မှာ4မျိုးဒါနံပါတ်1နံပါတ်2တစ်ခုကဘာလဲလို့မေးအဲ့ဒီ4မျိုးကိုကင်ပြီးတော့စကားပြောမယ်ဆိုရင်လူယောက်ျားမိမမရှိဘူးဘုရားကအဲ့ဒီ4မျိုးကံပြီးပြောတယ်ဘုန်းတော်ကအဲ့ဒီ4မျိုးကံပြီးပြောတယ်လူယောက်ျားမိမမရှိဘူးဘာပဲရှိတယ်လဲအဲ့ဒီ4မျိုးပဲရှိတယ်ဟောတယောက်တည်းလားမဟုတ်ဘူးတခြားလူတွေဒီ4မျိုးဒါကြောင့်လူကြည့်ပြီးတော့ကိုဘေးနားမှာရှိတဲ့ကိုသားသမီးတွေကိုမိသားတွေကြည့်အာယုပြုကြည့်ဟောဒါဒီငါသားငါသမီးငါဇနီးမယားငါလည်းယောက်ျားငါရဲ့အဖေအမေကျေးဇူးရှင်မျိုးစုံဒါပေမဲ့ဟုတ်တယ်တစ်ဖက်မှာပါလေဒီလူတွေအားလုံးကိုပေါင်းကြည့်လိုက်ရင်မြေမိလေ4မျိုးပဲရတယ်လူပဲတယောက်ရှိ4မျိုးပဲရတယ်အဲ့ဒီ4မျိုးကိုကန်ပြီးတော့စကားပြောမယ်ဆိုရင်တော့လူယောက်ျားမိမမရှိဘူးအဖေမရှိဘူးအဖေမေမရှိဘူးဒါပရမတ္ထအဖြစ်မှန်တယ်ဟိုဘက်ကျတော့အဖေမေပညာအဖြစ်သမုဒိသစ္စာမှန်လေပြန်တယ်ဒါကြောင့်2မျိုးသိဖို့လိုတယ်1မျိုးပဲသိရင်အဲ့ဒီလူကယူတယ်ပညာဘက်တစ်ဖက်တည်းသိတော့ရင်လည်းယူတယ်ပရမတ်တစ်ခုတည်းသိတော့ရင်လည်းအဲ့ဒီလူလုံးရှင်တာလုပ်တယ်ငါရိုက်တာမဟုတ်ဆိုငါကိုလည်းသူကရိုက်နေမှာကြက်ကိုလည်းလည်းပဲညှင့်နေမှာငါမဟုတ်ဓာတ်4ပါးဆိုရှာမှာဒါကြောင့်2မျိုးတွဲသိမှဒီလူကမှန်တာ1မျိုးသိရင်အဲ့ဒါပရမတ်1မျိုးတည်းသိရင်လည်းဒီလူကံကိုပဲဆင်းမလားကားပဲဝင်တိုက်မလားနှစ်ခုတစ်ခုပဲပညာတစ်ခုတည်းသိရင်လည်းအလောက်မဖြစ်ဘူးပရမတ်တက်သိသွားရင်လည်းအလောက်ကမဖြစ်ဘူးအဖေမေတွေအကုန်ပြောက်ကုန်မှာလောက်ရှင်တာလောက်တော့မှာငါတတ်တာမဟုတ်ဓာတ်4ပါးလောက်တော့မှာတချို့ပြောကြတယ်လေငါစားတာမဟုတ်ယုံနာစားတာငါလောက်တာမဟုတ်ဓာတ်4ပါးလောက်တာဒါတစ်ဖက်ပဲကြည့်ပြီးတော့စကားပြောရင်တော့သူကလောကမှာလည်းမဆန့်တော့ဘူးဘလို့မှလည်းအဆင်မပြေတော့ဒါကြောင့်2မျိုးမြင်ရတယ်တဲ့ဒါပြန်အဲ့ဒီ2မျိုးကိုဒီတစ်ချိန်မှာမှတ်သားထားမယ်ဒါပြန်ကိုဘုံတော့10မိနစ်လောက်နားပါမယ်